ဒီနေ့ရိုက်နေဇာကမြန်မာဒီမိုကရေစီရုပ်ရှင်ရတတ်ပါတာဟိုဘူအန်တာတိန်မန့်ငါကျွန်တော်လည်းပထမဆုံးကြိမ်လက်တွေ့ပြီးတော့ရိုက်ဖြစ်တယ်မအားဆိုရဇာကပါမင်းမော်ကောဒီချောကိုနောက်ညတူတော့ဦးဇင်ဝိုင်းမင်းခါကျော်ကိုကိုဝေနောက်ကျန်တာရုပ်ဆောင်ဒီနေ့အတွက်ဒီပါရောဒီကကျွန်တော်ဇလန်မဟုတ်ဘူးဒီကအဲဒီတက်အောင်လဲဇလန်ဇညောင်းတော့ပါအဲကျွန်တော်ဖတ်ကြည့်လိုက်တဲ့အချိန်မှာကျွန်တော်နဲ့ live ဖတ်တယ်လို့မြင်တယ်ပေါ့နော်။နောက်တော့သူဇလန်ထဲမှာကျွန်တော်ကြိုက်တယ်ခုကမအာဆိုနာမည်ရတကယ်တော့သူမအာ။သူကလူလေတယောက်အញ្ញန်လူလေကြားတဲ့လူလေတယောက်အဲ့တော့သူငငယ်တော့ဘုန်းကြီးတစ်ပါးသူများကအញ្ញန်လူလေကြားတတ်လို့ဆိုတော့သူနှိမ်ပြီးတော့ပေးထားတဲ့နာမည်အဲ့ဒါလေးကိုကျွန်တော်ပြောကြတယ်။မနုဿာရီကကျွန်တော်ရဲ့အိမ်မက်တစ်ခုပါဒီဘောင်းမဆက်အားနဲ့လောက်ဇာလန်တစ်ခုကိုစိတ်တက်ထည့်ထားရဲဆိုတာလွယ်တဲ့ကိစ္စမဟုတ်ပါဘူးကျွန်တော်နဲ့ဟိုရိုက်ခွင့်ရဖို့ကြုံလာတာပဲကြောင့်အကျန်ဝန်တော်ပါတယ်ဆရာမင်းတိန်ခါရဲ့ပထမဆုံးဝတ္ထုတစ်ခုလည်းဖြစ်တယ်ဖတ်ပြီးတဲ့သူတိုင်းကလည်းဒါကိုရုပ်ရှင်အဖြစ်နဲ့မျှော်လင့်ခဲ့ကြဘူးလေစိတ်ကူးရင်ခဲ့ကြဘူးလေကျွန်တော်ရိုက်ခွင့်ရအကျန်ဝန်တော်ပါတယ်ကျွန်တော်ပါရမီမနုဿာရီမှာမိနစ်တိုင်းပရိသတ်အတွက်တန်ဖိုးရှိပေါ့ကျွန်တော်ကြိုးစားနေပါတယ်ဒီကကျွန်တော်ဟိုကျွန်တော်သူများနဲ့တိတ်မတူဘူးကျင်းသူများနဲ့တူရတာကြိုက်ဘူးအားလုံးမဟုတ်ဘူးကျွန်တော်အများအားအဲ့လိုတော့စဉ်းစားကြတယ်ခပြေးရလဲကျွန်တော်အဲ့ဒါငငယ်လေးကသင်ပေးခဲ့တယ်ဒီကတော့ကျွန်တော်မနုဿာရီရဲ့မှာ Lieutenant နန်းဝေအဖြစ်နဲ့ရိုက်မယ်ပေါ့နော် Lieutenant နန်းဝေဆိုတဲ့ဇာတ်ကောင်ကကျွန်တော်သဘောကျတယ်စစ်သားကျွန်တော်စစ်သားကြိုက်တယ်ကြိုက်တော့စတားတယောက်ဖြစ်တယ်နောက်တစ်ခုဟိုဇလန်အညနောက်တင်တဲ့နန်းဝေရဲ့အခန်းကဏ္ဍအများကြီးပေါ့အဲ့ဒါကြောင့်ကျွန်တော်မင်းစားတွေမှာတော့ကျွန်တော် left in နန်းဝေဖြစ်တယ် people you may know ညီမနာမယ်ကိုသူတို့ပြောတိုင်းမလုပ်နဲ့ပေးထားတယ်ဘယ်ရဲ့ကကျွန်တော်ပြည်သက်တွေအားလုံးကိုကျွန်တော်အရန်ချစ်ပါတယ်ကျွန်တော်ပြဿနာချစ်တာမဟုတ်ဘူးဆိုတော့တည်တည်ပြဖို့ကျွန်တော်အများအားကြိုးစားနေပါတယ်ကျွန်တော်ဇာကလည်းပြောရတဲ့ကျွန်တော်အများရန်ပြိတ္တတွေငွေကုန်အချိန်ကုန်ရကြုံနဲ့အောင်ကျွန်တော်အများရန်ပြောတာလေးပဲမမတ်ရပြောတာ